ဒီနေ့ကျွန်တော် GMYC မှာဘုရားသခင်ကျွန်တော်နှိုးဆော်တာနှလုံးသားကိုပြောင်းလဲဖို့နှိုးဆော်တယ်ဒီအချက်ပဲနှိုးဆော်တယ်ဘာကြောင့်လဲဆိုတော့ဆရာဒေးဗစ်လာပထမဆုံးရက်မှာပြောတယ်ယူပိုင်အောင်အစ်စ်နဲ့ဒီကနေပြန်သွားပါအဲ့ဒီယူပိုင်အောင်အကြောင်းကိုလည်းဆရာကြီးဥဒ္ဓမောင်တော်ကရှင်းပြတယ်ကိုယ့်ရဲ့စိတ်ခံစားမှုနဲ့မဟုတ်ပါဘူးစိတ်ဝိညာဉ်အထက်ကနေဘုရားသခင်ဖွင့်ပြတဲ့အရာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ကခံစားချက်နဲ့သွားလို့မရဘူးစိတ်ဝိညာဉ်တွေကနေဘုရားသခင်ရဲ့နှိုးဆော်တဲ့ယူပါယုံဆိုတဲ့ဘုရားရဲ့ဖွင့်ပြခြင်းအဲ့ဒီအရာရှိဖို့အင်ပဒံရေးကြည့်ပါလားကျွန်တော်တို့တတအသီးအသီးကိုဘုရားသခင်ကဖွင့်ပြပါလားအဲ့ဒီဘုရားရဲ့ဖွင့်ပြခြင်းကိုသင်တတထဲမှာခံစားဖို့ရန်အတွက်ဘာရေးကြည့်လဲဆိုရင်တော့သင်နှလုံးသားရေးကြည့်တယ်ကျွန်တော်နှလုံးသားကိုမပြင်ဆင်ဘူးဆိုရင်ဘုရားရဲ့ဖွင့်ပြခြင်းနဲ့ကျွန်တော်အသက်ရှင်လို့ရမှာမဟုတ်ပါဘူးဘုရားသခင်ကသူနှစ်တက်တဲ့သူကိုပဲစကားပြောတာဖြစ်တယ်။တမန်ကျမ်းစာထဲမှာဘုရားသခင်စကားမပြောတဲ့အချိန်ကာလတခုရှိခဲ့ပါတယ်။ဓမ္မရဆိုရင်ပထမဆုံးခန်းကြီး3ပါ။အဲ့ဒီကာလမှာတဲ့ဘုရားသခင်ကယာရိတ်တော်နေပါသွားပြီ။ဘုရားသခင်စကားမပြောတော့ဘူး။ဘာလို့ဘုရားသခင်စကားမပြောဘူးလဲဆိုရင်တော့တဲ့အေလီနဲ့သူ့ရဲ့မိသားစုကဘုရားသခင်စကားကိုနားမထောင်ဘူး။သူသားတွေကလည်းယေဘရဟိတ်တွေဖြစ်တော်ညာလည်းဖျားသခင်မနှက်တတ်တဲ့အရာတွေလုပ်တယ်။သူများတွေရစ်လာပူဆောင်ရင်သူတို့အကောင်းဆုံးဟာတွေယူထားလိုက်တယ်။ဖျားသခင်နဲ့စီးဝေးတဲ့တဲတော်တကားဝမှာပဲအမျိုးသမီးနဲ့ဘာလုပ်လဲဆိုတော့မှားယွင်းတယ်။သူတို့အသက်တာတွေကိုဖျားသခင်မနှက်တတ်တဲ့အခါမှာဖျားသခင်လုံးဝစကားမပြောတော့ဘူး။ဖျားစီကယူပါယုံမရှိတော့ဖျားအသံမကြားရတော့ဖျားရဲ့ဖွင့်ပြခြင်းမရှိတော့။ဒါကြောင့်ဗျာဒိတ်တော်မရှိရင်လူတို့သည်အကျိုးနဲ့ဖရာသခင်ရဲ့ဗျာဒိတ်တော်အသံမကြားရဘူးဆိုရင်အဲ့ဒါကဘာလဲဆိုတော့အကျိုးနဲ့ဖြစ်ခြင်းပဲဒါပေမဲ့အဲ့ဒီကျမ်းစာမှာပဲတယောက်သောသူဖရာစကားပြောသွားတယ်ကျမ်းစာရဲ့အစမှာတော့ဘယ်လိုရေးလဲဆိုရင်တော့ဖရာသခင်စကားမပြောဘူးတဲ့ဗျာဒိတ်ယူပါယုံနေပါတယ်တဲ့ဒါပေမဲ့အဲ့ဒီနေပါတယ်လို့ပြောတဲ့အဲ့ဒီအခန်းကြီးမှာပဲတယောက်သောသူဖရာစကားပြောတယ်ဘသူလဲရှမွေလားရှမွေလာကိုဘုရားသခင်အဲ့ဒီမှာစကားပြောတယ်။ဘုရားရဲ့အတန်ကိုရှမွေလာကြားရတယ်။ဘာကြောင့်လဲ။ဘုရားသခင်ကငါစကားမပြောတော့ဘူးဆိုတဲ့အချိန်ကာလမှာတောင်မှ तू နှစ်တတဲ့လူလည်းတွေ့ရောဘုရားနေနိုင်လား။မနေနိုင်ဘူးဘုရားစကားပြောတယ်။အဲ့ဒီရှမွေလာလေးကတကယ်ဝါရင်တပါရင်ဆရာကြီးမဟုတ်ပါဘူး။ခလေးပဲရှိသေးတယ်။ခလေးပဲရှိသေးတယ်။ဒါပေမဲ့ကျွန်တော်တို့ဘုရားသခင်ရှေ့မှာကလေးဖြစ်ချင်းလူငယ်ဖြစ်ချင်းလူကြီးဖြစ်ချင်းတင်းရဲ့အသက်အရွယ်နဲ့မဆိုင်ပါဘူးဘသူမဆိုဖရားအသုံးပြုနိုင်တယ်တင်းရဲ့ပညာတက်ချင်းမတက်ချင်းတင်းမှာစီးစိမ်ရှိချင်းမရှိချင်းအဲ့ဒါကြီးမဆိုင်ပါဘူးဘသူမဆိုဖရားအသုံးလို့ရတယ်ဖရားသခင်ကဘာပဲကြည့်လဲနှလုံးသားဝယ်ကြည့်တယ်တင်းရဲ့စိတ်နေသဘောထားတင်းမှာဖရားနှစ်သက်တဲ့နှလုံးသားရှိမယ်ဆိုရင်ဖရားမနေနိုင်ဘူးစကားပြောပြအောင်ပြောတယ်ဘယ်လောက်ထိပြောလဲဖတ်ကြည့်အောင်ဓမ္မရာဆိုရင်ပထမဆုံးခန်းကြီး3ဓမ္မရဆိုရင်ပထမဆုံးခန်းကြီး3အပိုင်းငယ်27ဓမ္မယောဇဉ်ပထမဆုံးအခန်းကြီး3အပိုင်းငယ်27တွင်ဖတ်ကြအောင်တတ်ထထင်ရှားတော်မူ၍ဟာတော်ဖျားဤနှုတ်ကပတ်တော်အားဖြင့်ရှမွေလာအားဗျာဒိတ်ပေးတော်မူ၏ရှမွေလာစကားသည်လည်းဤသွေလာအမျိုးတလျှောက်လုံးကိုနှံ့ပြလေ၏ဟာတော်ဖျားသည်တဲ့ရှီလုံးမျိုး၌အထက်ထက်ပါလို့လဲဆိုထင်ရှားတယ်ပြောတော့ဘုရားသခင်ကစကားမပြောဘူးဒါပေမဲ့ तू နှစ်သက်တဲ့ရှမွေလာကိုလည်းတွေ့ရောဘလို့တော်စကားပြောလဲတခါလည်းမဟုတ်ဘူးတဲ့အထက်ထက်တဲ့ခဏခဏလာပြီးတော့တဲ့ဘုရားသခင်ကစကားပြောတယ်ထာဝရဘုရားကြီးနှုတ်ကပတ်တော်အားဖြင့်ရှမွေလာအားဗျာဒိတ်ပေးတော်မူ၏ဘုရားနှုတ်ကပတ်တော်နဲ့ရှမွေလာကိုဘလို့လဲစကားပြောတယ်ဒါကြောင့်မို့ကျွန်တော်တို့မှာဘုရားရဲ့ဖွင့်ပြခြင်း Revelation ဒါအင်မတန်မှအရေးကြီးပါတယ်တခါကျွန်တော်မေးတယ်ဆရာတဲ့ဘုရားအသံဘလို့ကြားမလဲတဲ့ဘုရားသခင်ကဒီလိုလူရဲ့အတန်အားဖြင့်စကားပြောတာလားတဲ့ဆရာတို့ဘယ်လိုကြားလဲတဲ့အခြားဖရာသခင်ပြောတဲ့နည်းတွေကတော့အများကြီးရှိပါလားဆရာတွေအားဖြင့်ပြောမယ်န
နှုတ်ကပတ်တော်အဖြစ်ပြောမယ်ကျမ်းစာဖတ်ရင်းနဲ့ပြောမယ်သူများစီရဲ့တသက်ခံကြားခြင်းအဖြစ်ပြောမယ်ဘုရားသခင်စကားပြောတဲ့နိလန်းနေအများကြီးရှိပါလားကျွန်တော်တို့ကိုဘုရားသခင်ကအတွင်းဝိညာဉ်နဲ့ကနေစကားပြောတယ်ဟိုးနတ်ရှိုင်းတဲ့ဝိညာဉ်နဲ့ကနေဘုရားသခင်ကနှိုးဆိုတယ်အဲ့ဒါကဘုရားနဲ့တွေ့တဲ့လူကသိတယ်ဘုရားသခင်ဒီလိုနားထဲမှာအတန်ကြားဖို့ပြောတဲ့အချိန်လည်းရှိမှာပါဒါပေမဲ့ဘုရားသခင်ကကျွန်တော်ကိုတန်ရှင်သောဝိညာဉ်တော်ပေးထားတယ်ဆိုတာကအဲ့ဒီကျွန်တော်ဝိညာဉ်ထဲကနေဘာလို့နေလဲစကားပြောဒီဟာမလုံးနဲ့တော့တောက်တော့လုတ်ပါတန်ရှင်သောဝိညာဉ်တော်ဘုရားကကျွန်တော်အတွင်းဝိညာဉ်ထဲကနေဘာလို့လဲစကားပြောတယ်ကျမ်းစာကျောင်းမှာတယောက်ရှိတယ်ဗျသူ့နာမည်ကအောင်မောင်းလားမသိဘူးမှတ်မိတော့သူကအဲ့ဒီရှံမွေလာရဲ့အကြောင်းကိုသင်ရတော့ဘုရားရဲ့အတန်ရန်ကြားကျင်တယ်ဘုရားရဲ့အတန်ကြားကျင်တော့ကျမ်းသာကျောင်းသားလေးအပြင်ထွက်တဲ့ချိန်မှာ तू ကအဆောင်မှာတယောက်တည်းရှိတယ်အဲ့ဒါမှ तू ဆုတောင်းဘုရားသခင်ကျွန်တော်ရှမွေလာကဲ့သို့ခေါ်ပါဘုရားအသံကြားခြင်းနဲ့ तू ဒူးထောက်ပြီးတော့ဆုတောင်းဘာမှမကြောက်ဘုရားသခင်ကျွန်တော်ရှမွေလာကဲ့သို့စကားပြောပါ तू နားဆွင့်မကြားသေးဟာရှမွေလာတော့၃ချိန်လောက်တော့ခေါ်တာ哦အဲ့တော့ဘုရားသခင်ကျွန်တော်ဘုရားရဲ့အသံကြားခြင်းနဲ့မဆပါအဲ့ဒီချိန်မှာအတန်တခုကြာတယ်အောင်မောအောင်မောဟာဒါတော့ဘုရားသခင်ကဘာလုပ်ပြီလဲအားခေါ်ပြီဒါပေမဲ့ချက်ချင်းသူမထူသေးဘူးရှမွေလာကအေလိကိုသွားမေးသေးရလေအဲ့ဒါသူခဏစောင့်ဘုရားသခင်ကျွန်တော်ထက်ခေါ်ပါအောင်အတန်ကြာတယ်အောင်မောအောင်မောနည်းနည်းပူကျဲလာတယ်အာဟောပြီတတိယခေါက်ကြမှာထူးမယ်ဘုရားသခင်ကျွန်တော်ထက်ခေါ်ပါအောင်အောင်မောအောင်မောအဲတတိယခေါက်လဲကြောက်သူဘုရားသခင်ကျွန်ုပ်ရှိပါ ਈ အဲနော်အမိန်တော်ရှိပါပြောလဲပြောဟဲ့အောင်အောင်မောငါခေါ်နေတာတဲ့ကျန်တာကျောင်းသားတွေအပြင်ထွက်သွားတာအမတယောက်ကနေမကောင်းမကြံခဲ့တာသူကဂရင်မောကပြုတ်ကြလို့ပြန်မတက်နိုင်လို့နော်အဲ့တယောက်က6လသိမတန်အောင်လေအပေါ်ပြန်မတက်နိုင်တော့အဲ့ဒါသူ့ကိုခေါ်တာသူ့ကိုဂရင်မောပြန်တင်ပေးဖို့အဲ့တော့သူကဘုရားသခင်ခေါ်တယ်နော်အောင်မောင်ငါခေါ်တာတဲ့ဒီမှာမင်းငါဂရင်မောပြန်မတက်နိုင်တခါလေကြာရင်ဘုရားရဲ့အသံဖွင့်ပြခြင်းဆိုတာစိတ်ခံစားမှုနဲ့သွားလို့မရဘူးဒါကြောင့်မို့ဆရာကြီးဥတ္တမောင်ထွန်းကဒီဖွင့်ပွဲစတာနဲ့သူပြောလေလူရဲ့မျက်စိနဲ့မမြင်နိုင်ဘူးလူရဲ့နားနဲ့မကြားနိုင်ဘူးဘုရားသခင်ဖွင့်ပြတဲ့အရာကအသေးသေးကဝိညာဉ်အဖြစ်နှိုးဆော်မှာဖြစ်တယ်အဲ့ဒီအတန်ကိုသင်ကြားတတ်ဖို့လိုတယ်။အဲ့ဒီနှိုးစော်ခြင်းကိုသင်သိဖို့လိုတယ်။အဲ့ဒါဘုရားသခင်ရဲ့ Kairos ဘုရားသခင်ရဲ့အချိန်ဖြစ်တယ်။ဘုရားသခင်ကသူ့အချိန်ရောက်တဲ့အခါမှာလှပစွာအလုပ်လုပ်တဲ့ဘုရားရှင်ဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ဘုရားသက်တာထဲမှာတမာတရားကိုပိုင်းခြားပြီးတော့နားလည်ဖို့ဖြစ်တယ်။တချို့ဘုရားသခင်ကအီလိရှဲကဲ့သို့လေထုံနေတဲ့နေရာနေမင်းအဲ့ဒါလေးအကုန်ထားခဲ့ငါနောက်လိုက်ဆိုပြီးတော့ခေါ်တဲ့လူမျိုးလည်းရှိပါတယ်။ကျန်တာတွေမှာဒါပေမဲ့ဘယင်အနေနဲ့ပဲဆက်သုံးပြီးတော့ဖျားအတွက်ဘုံတော်ထင်ရှားတဲ့ဒါဝိကဲ့သို့လူမျိုးလည်းရှိတယ်ဒါဝိမင်းဘယင်မလုံးနဲ့ကျန်တာကြောင့်တက်ဟလာပရောဖက်လို့လို့ဖျားပြောလားမပြောပါဘူးနေမန်ရကြုံပါလေနော်ဖျားအကြောင်းနည်းနည်းလေ့လာပြီးတော့မှနေမန်ကြီးကိုတရားဟောလို့မပြောပါဘူးသူ့ရဲ့ကြုံဖြစ်ချင်းမှာပဲဖျားအသုံးပြသွားတယ်တချို့ဘုရားသခင်ကသူရှိတဲ့နယ်ပယ်မှာပဲပါလို့သွားလဲအသုံးပြသွားတယ်ပြောင်းစရာမလုံးတော့ပြောင်းစရာမလိုအဲ့ဒီလိုပြောလို့ကိုရှိတဲ့နယ်ပယ်မှာပဲပြောင်းစရာမလိုဘူးလို့ကျွန်တော်မဆိုလို့ကျမ်းစာထဲမှာအားလုံးရေးထားတယ်အရေးကြီးတာကဆရာဒေးဗစ်လာလည်းပြောသွားတယ်သူများပြောတိုင်းလိုင်းမလုံနဲ့စိတ်ခံစားမှုတိုင်းလိုင်းမလုံနဲ့ဘာနဲ့လုပ်အောင်မလဲအထင်းထဲကဝိညာဉ်တော်ကသင်ကိုခေါ်ရင်တော့လုပ်ပါသူများပြောတိုင်းမလုံနဲ့ဖယားသခင်နှိုးဆော်ပြီဆိုရင်တော့အီလိရှဲကဲလို့အကုန်ထားပြီးတော့ဖယားသခင်တို့လုပ်ပါအဲ့ဘုရားသခင်အဲ့ဒီနေရာမှာပဲလှုပ်ပါဆိုရင်အဲ့ဒီနေရာမှာပဲသင်ဆွတ်ပြီးတော့လှုပ်ဆောင်ဖြစ်တယ်။ဒါဝိတ်ကဗိသိတ်ချင်းခံရပြီးတော့ဘုရင်တန်းမဖြစ်ပါဘူး။နော်ဟိုနေ့ကလည်းဆရာဒေးဗစ်ပြောတယ်။ तू လှုပ်ပဲ तू ဘာလုပ်လဲ။ तू ပဲဆက်ကြောင်းတယ်။ तू ဘေးမို့ဖို့ခိုင်းတဲ့ခါမှာ तू ဘာလုပ်လဲ။နာခံတယ်။ तू နာခံခြင်းနဲ့ပဲဆက်သွားတယ်။အချိန်တန်တဲ့ခါမှာဘုရားသခင်ကဂေါ်လက်ကြီးနဲ့ပေးတွေ့ပြီးတော့အောင်မြင်ရတဲ့ခွင့်ကိုပြင်ဆင်ပေးတယ်။ဒါကြောင့်မို့တချို့ဘုရားသခင်ကအမှုတော်တောင်ထဲမှာတကယ်ကျမ်းသာကြောင်တက်ပြီးတော့အမှုတော်ဖြစ်ဖရာသုံးလို့အဲ့ဒီရှိတဲ့နေရာမှာပဲဖရာသုံးတဲ့သူလည်းရှိတယ်ကိုယ်ပဲနေရာမှာဖြစ်ဖြစ်အသုံးခံရတဲ့နေရာမှာကျင့်တတ်လိုက်ပါပေတရုကဲသို့မြောင်များစွာသောလူတွေကိုပြောင်းလဲစေမဲ့သူရဲ့နောက်ွယ်မှာအဲ့ဒီပေတရုရဲ့နောက်ွယ်မှာ
ပေဒရုကိုသခင်ရှုနဲ့မိတ်ဆက်ပေးတဲ့သူကဘယ်သူလဲဆိုတော့အန်ဒရေဖြစ်တယ်သူရဲ့ညီအန်ဒရေကခေါ်လာပြီးတော့ဘယ်သူနဲ့မိတ်ဆက်ပေးရလဲငါတို့မေရှိယကိုတွေ့ပြီဆိုပြီးတော့သခင်ရှုနဲ့မိတ်ဆက်ပေးတာဒါပေမဲ့အန်ဒရေအန်ဒရေနာမည်ကြီးလားမကြီးပါဘူးဘယ်သူနာမည်ကြီးလဲပေဒရုကနာမည်ကြီးတယ်ဒါပေမဲ့ဘာမှပြဿနာမရှိဘူးဖခင်သခင်တယောက်တယောက်အသုံးပြုတဲ့နေရာမတူပါဘူးသင်အသုံးခံတဲ့နေရာမှာကျင့်နေစွာအသုံးခံလိုက်ပါတမန်တော်ရှင်ပေါ်လို့လို့မြောင်များစွာသောအသင်းတော်တွေကိုတည်ထောင်ပြီးတော့ကျမ်းစာအုပ်တဝက်တိတိဓမ္မသစ်ကျမ်းစာတဝက်တိတိရေးခဲ့တဲ့ဖခင်အင်မတန်အသုံးပြုတဲ့ရှင်ပေါ်လူရဲ့နောက်ွယ်မှာအဲ့ဒီရှင်ပေါ်လူကိုဆွဲခေါ်တဲ့သူရှိတယ်ဘာနာဘဆိုတဲ့လူဖြစ်တယ်ဘသူမှလက်မခံတဲ့အချိန်မှာသူ့ကိုမလုပ်ခဲ့လေဘာနာဘကတွဲခေါ်ခဲ့လေဘာနာဘနာမည်မကြီးပါဘူးရှင်ပေါ်လူရနာမည်ကြီးတယ်ဒါပေမဲ့ဘာနာဘကသူ့နေရာမှာသူ့ဘာလုပ်သွားလဲအစီခံသွားတယ်ဒါကြောင့်မို့သင်ကိုဘုရားသခင်ထားတဲ့နေရာမှာကျင့်နေစွာနဲ့အသုံးတော်ခံလိုက်ဖို့ပဲဖြစ်ပါတယ်။ဘုရားသခင်ကိုယ်ပေါ်မှာထားလိုက်။အဲ့ထားတဲ့နေရာမှာအကောင်းဆုံးအစီခံလိုက်။ဘုရားသခင်ခေါ်ရင်လုပ်ပါ။ဘုရားမပြောရင်တော့ဘာမှမလုပ်နဲ့။ဒါကြောင့်မို့ယူပါရုံအစ်စ်နဲ့သင်ကလှုပ်ဆောင်တက်ဖို့လိုတယ်။ဘုရားခိုင်းတဲ့အတိုင်းလုပ်မယ်ဆိုရင်ကျွန်တော်၅မိနစ်စာဒေသနာလုပ်တဲ့အခါမှာစိတ်ကူးပေါက်ပြီးတော့နာမည်ကြီးခြင်းတို့ရှောက်လို့တောင်မဟုတ်။နာမည်မကြီးခြင်းလို့ကျွန်တော်ရုပ်တော်ကြမထဲဘူး။ဆရာမြတ်နေဆိုဘယ်သူမှမသိလေပိုကောင်းလေပဲနော်အေးစစ်စစ်ပဲကျွန်တော်သိကြမလို့ဘုရားနှုတ်ကပတ်တော်လူတွေကြားရင်တော်ပြီအဲကြောင့်ကျွန်တော်ပုံအောင်ကြောင်မထည့်ဘူးဒါပေမဲ့ဘုရားသခင်ကချီးမြှောက်လာတဲ့ခါမှာအံအောင်းပွေရကျွန်တော်ချီးမြှောက်တယ်ဆိုတော့တွေ့ရအံအောင်းစရာကြီးပါကျွန်တော်သက်တာဘုရားသခင်ရဲ့ကြီးစုတော်သက်သက်ကြောင်ပဲဒီမှာကျွန်တော်လာရှိုးအဖွဲတွေပြန်တွေ့တယ်တို့ကျွန်တော်ဝက်ပောင်ကျွေးတာဘတော်မှမမေ့ပါဘူးနော်ကြီးစုလည်းတင်တယ်အဲ့ဒီအဖွဲတွေတကယ်အဲ့ဝပြူလာအပြည့်ပဲအပြည့်ပဲစင်ကာပူရောက်တော့လဲအာမိသားစုတွေကလုံးဝအပြည့်တော့အခုကျွန်တော်ကဆရာဖို့နဲ့စင်ကူပြန်လိုက်ရအောင်ပါဟိုမှာစီစဉ်တွေကလုံးဝပြည့်နေတာဘယ်နေ့မှဘသူကျွေးမလဲဘယ်နေ့ကဘသူကျွေးမလဲအလူရဲ့ကျွေးရင်လားတော့နာမည်ကျွေးဖို့နေတော့မရှိတော့ဟာစင်ကူမိသားစုတွေကလည်းတကယ်ဒီမှာရောက်တော့လဲကျွန်တော်ဘုရားကျွန်တော်မပိုင်ကျွန်တော်ဘုရားကိုပေါက်ပိုင်တယ်ဆရာတိဗလာကျွန်တော် PA ဆိုတော့ခန့်ထားတယ်เนาะသူခိုင်းတဲ့အချိန်မှာကျွန်တော်ကအာဆရာပဲချိန်သွားမလဲပဲချိန်လာမလဲအာနေကျွန်တော်အစင်းသိနော်အဲ့တော့ဒီနေ့လဲဟိုမှာကျွန်တော်တရက်ကလိုက်ကျွေးတာဝက်ပောင်တော့မို့တော့အခုတော့ဝက်နိုင်ယိုဝက်နိုင်ဝက်လာတော်တော်ကြီးတယ်ကျွန်တော်လည်းမစားနိုင်ပဲကျွန်တော်အစားနေတာနော်ဟာဝက်နိုင်ယိုကြီးပြီးတော့အာနော်ဝက်ပောင်ပြီးတော့ဝက်နိုင်ယိုရောက်လာပြန်ပြီနော်ဒါပေမဲ့ကျွေးကျင်တဲ့သူကများတယ်နော်ဟောဘုရားသခင်ရဲ့ကျေးဇူးတော်သက်သက်ကြောင့်ပါပဲနော်ကျွန်တော်တို့အခုလို့ချီးမြှောက်ခြင်းခံရတယ်ဆိုတာကျွန်တော်တော်လို့တက်လို့တခုမှမရှိပါဘူးဖះကျေးဇူးတော်သက်သက်ကြောင့်ပဲဖះလှုပ်တာကြီးပဲအားလုံးကဒါကြောင့်မို့ဖះသခင်ရဲ့ကျေးဇူးတော်ကိုကျွန်တော်ချီးမွမ်းတယ်ဖះသခင်ကလေကျွန်တော်၅မိနစ်စာတည်တနာဆလှုပ်တဲ့အခါမှာကျွန်တော်စက်ကက်ချင်တယ်ဆိုရင်နှလုံးသားတစ်ခုပဲကျွန်တော်အားလုံးဘာမှမလုပ်ဒါကြောင့်သင်တတ်တယ်မှာလေနှလုံးသားမှာအရေးကြီးတယ်သင်နှလုံးမှန်သွားရင်လေအားလုံးအေးစီပဲဖះသူ့ကိုတောင်းယူရတာဒါကြောင့်မို့နှလုံးသားမှန်ဖို့အရေးကြီးတယ်ကျွန်တော်မြန်မာနိုင်ငံအခုအချိန်နေအရန်ခက်ခဲပါကျွန်တော်မနက်ကထိုင်နေနဲ့ဘုရားသခင်ကြောင့်ဘာနှိုးစော်လဲဆိုတော့ဘုရားသခင်အခွင့်မရှိရင်နဲ့စာငတ်တကောင်ကိုတော့မြေပေါ်ကြာခွင့်မရှိဘူးအားလုံးကဘုရားအခွင့်နဲ့ပဲဘာလုပ်တာလဲဖြစ်လာတာကိုဗစ် -19 ဘုရားအခွင့်နဲ့ပဲဖြစ်လာတာပဲဖြစ်လာတဲ့အပေါ်မှာဘာမှစိတ်ပြတ်ဝမ်းနေစရာမလိုပါဘူးသင်ကောင်းသောနှလုံးသားနဲ့ပဲတုံ့ပြန်လိုက်ပါကောင်းသောနှလုံးသားနဲ့ပဲတုံ့ပြန်လိုက်ပါညီတော်စိတ်မပြတ်နဲ့ဘုရားသခင်ကိုအပြစ်မတင်နဲ့အကောင်းဆုံးနှလုံးသားနဲ့ပဲတုံ့ပြန်မယ်ဆိုရင်ဘုရားသခင်အသင်ကိုနမိတ်လက္ခဏာနဲ့အံ့ဩဖွယ်ရနဲ့ဘုရားရဲ့အကျင့်စီထဲမှာပို့ဆောင်မှာဖြစ်တယ်။ကျောင်းမြန်မာနိုင်ငံမှာနိုင်ငံရေးပြဿနာဘုရားအခွင့်မရှိရင်ဖြစ်မလာဘူး။အခုအကျက်တဲတွေအချိန်မှအားလုံးပြီးသွားမှာပါ။အချိန်မှအားလုံးပြီးသွားမှာအကောင်းဆုံးဘုရားသခင်အဆုံးသတ်ပေးမှာပါ။အရာရာတိုင်းတစ်ခုစီဖြစ်လာတဲ့အရာတိုင်းကဘုရားအခွင့်မရှိဘဲနဲ့ဖြစ်မလာဘူး။ဘုရားသခင်ကစာတယ်မနက်ကိုလည်းပါလို့ထားတယ်ဒီချိန်မှာအခွင့်ပေးထားတယ်မတရားသောသူကမတရားသဖြင့်ပြုပါစေ ਉਹ တဲ့ဖြောင်းမတ်သောသူကလည်းဆက်ပြီးတော့ဖြောင်းမတ်ပါသင်နေကျွန်တော်ကဖြောင်းမတ်သောသူဖြစ်တယ်ဘုရားရဲ့အသွေးတော်နဲ့ရွေးဝယ်ထားတယ်ဒါကြောင့်မို့ဖြောင်းမတ်သောသူသည်ယုံကြည်ခြင်းအပြင်အသက်ရှင်နိုင်မယ်ကျွန်တော်ကဘုရားကိုယုံပြီးဆက်အသက်ရှင်ဖို့ပဲအချိန်တွေကိုနားမလဲတော့ညာလဲဘုရားသခင်စကားကိုနားထောင်ပြီးတော့ဆက်အသက်ရှင်လိုက်ပါဒါကြောင့်ကျွန်တော်နားထောင်ပြီးဆက်အသက်ရှင်ဦးမယ်အားလုံးဘုရားသခင်အကောင်းဆုံးပြည့်စင်ထားတယ်ကျွန်တော်တော့ယုံကြည်တယ်ဘုရားအခွင့်မရှိရင်ဘာမှဖြစ်မလာယောဘကိုစုံစမ်းတဲ့အခါမှာဒီတိုင်းစုံစမ်းလို့မရအောင်ဘုရားသခင်ဒီမှာမပါလို့ရလဲစာတန်ကအခွင့်တောင်းရတယ်ဘုရားအခွင့်နဲ့ပဲလုပ်လို့ရတယ်ဒါကြောင့်မို့က
ကျွန်တော်ရဲ့ကိုယ်ခန္ဓာကိုဝယ်တတ်နိုင်တယ်တဲ့စိတ်ဝိညာဉ်ကိုမတတ်နိုင်တဲ့သူကိုမကြောက်ပါနဲ့တဲ့ကိုယ်ခန္ဓာကိုဝယ်တတ်နိုင်တယ်ဆိုတာဒုက္ခပေးနိုင်တယ်ဆိုတာဘာလို့လဲဆိုတော့စာနာဖြစ်တယ်စိတ်ဝိညာဉ်ကိုဖျက်ဆီးနိုင်တဲ့သူကကျွန်တော်ရဲ့အသက်ဝိညာဉ်ကိုပိုင်တဲ့သူကဖျားဖြစ်တယ်တဲ့စာငတ်တကောင်တော့ဖျားသခင်အခွင့်မရှိရင်မြေပေါ်မကျရအောင်ကြည်စမ်းပါဖျားအခွင့်မရှိရင်ကျွန်တော်တက်လာတယ်မှာဘာမှဖြစ်လာမှာမဟုတ်ဖျားအခွင့်ကြောင့်အားလုံးမလုပ်လာလဲဖြစ်လာတယ်အဲ့ဒီဖုရားအခွင့်ကြောင့်ဖြစ်လာတဲ့အရာတွေကကောင်းတဲ့အရာတွေဖြစ်တယ်လို့ဆိုးတဲ့အရာတွေလည်းပါလာတယ်။အားလုံးလက်ခံလိုက်ပါ။ဘာမှပြဿနာမရှိပါဘူး။ဆိုးတဲ့အရာတွေလည်းအဲ့ဒါသင်အကျိုးတော်ပဲဖြစ်တယ်။ကျွန်တော်ကဆိုးတဲ့အရာဆိုသိမကြိုက်ပါဘူး။ဒါပေမဲ့အဲ့ဒီဆိုးတဲ့အခြေအနေတွေကလည်းကျွန်တော်အကျိုးတော်ဖြစ်တယ်။ဖုရားကဘာကိုပြုပြင်နေလဲ။ကျွန်တော်ကနှလုံးသားကိုပြုပြင်နေတယ်။ဒါကြောင့်မို့ဖိလိပ္ပိဩဝါဒစာအခန်းကြီး2အပိုင်ငယ်9မှာယေရှုခရစ်၌ရှိသောထိုစိတ်တဘောကိုတဲ့သင်တို့၌လည်းရှိစေကြတော့အသုံးလိုက်ထိုးပါကြကျွန်တော်ဘယ်ချိန်အခုမှကျွန်တော်စမှာဒီကျမ်းမိုက်ဖတ်ပြီးစင်ရတော့မှတဲ့နောက်ဘယ်နောက်15မိနစ်လားမိနစ်20လောက်ရမှာဆရာ15မိနစ်လားနော်အော်ဟုတ်ကဲ့โอเคကျွန်တော်ဖိလိပ္ပိဩဇာခန်းကြီး2အပိုင်ငယ်9မှာယေရှုခရစ်၌ရှိသောထိုစိတ်တော်ကိုသင်တို့၌လည်းဒီကျမ်းစာမှာကြည့်ပါယေရှုခရစ်မှာရှိတဲ့စိတ်တော်ကိုဘုရားသခင်ကကျွန်တော်စီမှာလည်းမလုပ်စေခြင်းလဲရှိစေခြင်းလဲဒါဆိုရင်သင်ရဲ့ပင်ကိုယ်စိတ်နဲ့အသက်ရှင်လို့ရလားကျွန်တော်ရဲ့ပင်ကိုယ်ကမကောင်းပါဘူးတချို့ကပင်ကိုယ်လေပင်ကိုယ်သဘောမှာစိတ်ရှိတဲ့သူရှိတယ်။ပင်ကိုယ်သဘောစိတ်တူတဲ့လူလည်းရှိတယ်။ပင်ကိုယ်သဘောမှာစိတ်ထားကောင်းတဲ့သူလည်းရှိတယ်။ပင်ကိုယ်သဘောမှာနည်းနည်းမှသူများကိုမခန့်နဲ့လိုက်ရရင်မကျင်တဲ့သူလည်းရှိတယ်။ဒါမှမဟုတ်ဘလို့ပဲဖြစ်ပါစေအဲ့ဒီပင်ကိုယ်သဘောကောင်းခြင်းဆိုခြင်းကဖယားသခင်စံနှုန်းကိုဘလို့မှမပြည့်မီနိုင်။ဒါကြောင့်မို့ကျွန်တော်တို့ရဲ့ပင်ကိုယ်စိတ်သဘောနဲ့အသက်ရှင်လို့ကိုကျွန်တော်ဘောနဂန်ဖြစ်ပြီးသခင်ရှိကိုယုံကြည်ပြီးတဲ့အခါမှာကယ်တင်ခြင်းရပြီ။ဖယားသားသမီးဖြစ်ပြီးအဲ့မဲ့ဘာလို့မပြောင်းသေးဘူးလဲစိတ်နှလုံးသားတွေမပြောင်းသေးဘူးဘောနဂန်တော့ဖြစ်ပြီနော်ဒါပေမဲ့နှလုံးသားမပြောင်းသေးတဲ့သူတွေအများကြီးပဲကျွန်တော်တို့မပြောင်းလဲသေးဘူးကျွန်တော်နဲ့နှီးစက်တဲ့ပတ်ဝန်းကျင်ကလည်းပြောင်းလဲမှာမဟုတ်ပါဘူးဒါကြောင့်မို့ကျွန်တော်တို့အရင်ဆုံးပြောင်းလဲဖို့လိုအပ်တယ်ကျွန်တော်အသင်းတော်မှာအစည်းအဝေးမှာရံဖြစ်ကြတဲ့အခါမှာကျွန်တော်ဟာဘာကြောင့်ရံဖြစ်လဲဆိုပြီးတော့ကျွန်တော်ဒီလူကြီးတွေကိုကျွန်တော်နည်းနည်းလေးကြည့်မိရတဲ့အနေထားနဲ့ဆူတောင်းပေးခဲ့ဘူးလေ။နောက်ပိုင်းကျတော့ဘုရားသခင်ကျွန်တော်ဘာသုံးတယ်လဲ။သူတို့ချစ်ရမယ်။ဟာကျွန်တော်ကိုပြောင်းလဲဖို့ရင်သုံးသွင်းတယ်လိုက်တယ်။ကျွန်တော်သူတို့ချစ်လိုက်တယ်။မေတ္တာကနော်စိတ်ရှိတတ်တယ်။မေတ္တာကတီးခံတတ်တယ်။မေတ္တာကုံသွားရင်သွားပြီ။ဒါပေမဲ့ချစ်ချင်းမေတ္တာရှိလို့တော့အဲ့ဒီလူပါပဲဖြစ်ဖြစ်ကျွန်တော်ဘာလုပ်နိုင်လဲ။ချစ်နိုင်တယ်။အဲ့ဒီမေတ္တာကဘုရားစီရလာတဲ့မေတ္တာဖြစ်တယ်။ကိုယ့်ရဲ့မေတ္တာနဲ့တော့ဘလို့မှမရနိုင်ဘူး။ဒါကြောင့်မို့ယေရှုခရစ်မှာရှိတဲ့စိတ်တော်ကိုကျွန်တော်တို့မှရှိဖို့လိုအပ်တယ်အဲ့ဒီစိတ်တော်မရှိဘူးဆိုရင်တော့ကျွန်တော်တို့လောကီထဲမှာဖျားပုံးတော့ထင်ရှားမှာမဟုတ်ဘူးဒီမှာချီးမွမ်းပြီးတော့ဒီမှာကျွန်တော်တို့နှုတ်ကပတ်တော်နားထောင်ပြီးတော့ပြန်သွားတဲ့ခါမှာလင်းရင်အဆင်မပြေတဲ့ခါမှာလာကြိုတဲ့သူကအဆင်မပြေတဲ့ခါမှာကျွန်တော်တို့ဘာပြန်မလဲเนาะအဲ့ဒါမှာစပြဿနာတက်ပြီเนาะအိမ်ရောက်တဲ့ခါမှာအဲ့ဒီသခင်ယေရှုရဲ့စိတ်နေတဘောကျွန်တော်စီမှာရှိဖို့ဘုရားသခင်ကအလိုရှိတာဖြစ်တယ်ဒါဆိုသခင်ယေရှုရဲ့စိတ်နေတဘောကဘယ်လိုစိတ်နေတဘောလဲမဿဲခန်းကြီး17အပိုင်ငယ်29မှာမသေခန်းကြီး17အပိုင်ငယ်29မှာငါတဘိုးကိုတင်၍ထမ်းကြလောငါထန်၌ဤခံကြလောငါသည်နူးညံ့သိမ်မွေ့နှိမ့်ချသောတခင်ရှုကသူ့ကိုယ်သူပြောလဲငါသည်နူးညံ့သိမ်မွေ့နှိမ့်ချသောအလားတခင်ရှုကသူ့ကိုယ်သူပြန်ပြောတဲ့စကားငါဟာတဲ့နူးညံ့သိမ်မွေ့ပြီးတော့နှိမ့်ချတဲ့စိတ်တော်ရှိပါတယ်။ဒါကြောင့်ယေရှုခရစ်မှာရှိတဲ့စိတ်တော်ကနူးညံ့သိမ်မွေ့ပြီးတော့နှိမ့်ချတဲ့စိတ်တော်ရှိရင်သင်စီမှာလည်းအဲ့ဒီစိတ်တော်ရှိဖို့ဘုရားအလိုရှိတာဖြစ်တယ်။အဲ့ဒီစိတ်တော်သာရှိမယ်ဆိုရင်တော့ကျွန်တော်ကအရာရာမှာကောင်းစားပြီးတော့ဘုရားရဲ့ဘုန်းတော်ထင်ရှားမှာဖြစ်တယ်။ဘုရားသခင်ကြည်တာကအပြင်းမမဟုတ်ပါဘူး။နှလုံးသားပဲဖြစ်တယ်။သင်နှလုံးသားမှန်သွားရင်ဘုရားရဲ့ချီးမြှောက်အသုံးပြုခြင်းကိုခံရမှာဖြစ်တယ်။ဒါဝိတ်ကအပြင်းမှန်အထင်ကြီးစရာဘာမှရှိပါဘူး။ဒါပေမဲ့နှလုံးသားကြောင့်သူကချီးမြှောက်ခြင်းကိုခံရတယ်။ဒါပေမဲ့ကျွန်တော်နှလုံးသားပြောင်းလဲဖို့အင်မတန်ရည်ချီးတယ်။ကျွန်တ
ျွန်တော်နှလုံးသားမှားသွားရင်အကုန်မှားသွားတယ်ကျွန်တော်တို့ရဲ့အသက်ရှင်မှုအားလုံးမှားသွားတယ်ပျောက်သောသားအဖေးစီပြန်လာတဲ့ခါမှာအဖေးကလက်ခံတယ်တို့ပြောရမယ်ဆိုရင်တော့ဘသူစိတ်ဆိုးလဲตาကြီးကစိတ်ဆိုးတယ်ตาကြီးကပြန်လာပြီးတော့တောင်ဝါးနေပြန်လာတဲ့ခါမှာအိမ်ထဲကိုဝင်လာမဝင်ဘူးအိမ်ထဲမှာစားပွဲကအစင်သစ်ပြင်ဆင်ထားတယ်ဒါပေမဲ့ तू မဝင်ချင်ဘူးအဖေကသူ့ကိုပြန်ချော့အောင်အဖေထွက်လာတဲ့ခါမှာ तू ပါပြောအဖေကမကောင်းတဲ့တက်လုံးကျွန်တော်အဖေစီမှာနေတာတဲ့အဖေကျွန်တော်စိတ်ကလေးတကောင်တော့တတ်မကြွေဘူးအခုအဖေရဲ့ဥစ္စာတွေပြုံးနေပြီးပြန်လာတဲ့ဒီသားမိုက်ကြတော့အဖေကနွားတော့ဘာလို့ကြွေလဲတတ်ကြွေတယ် तू အဖေကို तू စိတ်ဆိုးတယ်အမအဖေကပြောပြတယ်ငါသားတဲ့မင်းကငါးစီမှာအစင်နေတာတဲ့ငါပိုင်တဲ့ဟာတွေအားလုံးကိုမင်းပိုင်တယ်ဆိုတာမင်းမသိဘူးလားအဖေကအဲ့ဒါပြောတယ်ဟိုမှာစားပွဲကအစင်သိရှိပြီမင်းဝင်လာခဲ့ပါဒါပေမဲ့တားကြီးကအဖေပေါ်မှာနားလည်မှုနှလုံးသားလွဲတဲ့အခါမှာစားပွဲရှိတော့ညာလဲသူအိတ်ထဲကိုဝင်နိုင်လားမဝင်နိုင်ဘူးဖြစ်နေတယ်အဲ့ဒီပျောက်တော့သားရဲ့အဆုံးသက်ဇလန်းကကျွန်တော်လာမေးတယ်ဆရာဘလို့ဇလန်းကိုဘလို့အဆုံးသက်ရမလဲတားကြီးကအထဲကိုဝင်မလားအပြင်မှာပဲရက်နေမလားကျန်းသာမှာမရေးထားဘူးလေအဖေကတော့အဲ့ဒီတားကြီးနှလုံးသားပြောင်းသွားရင်တော့ထဲထဲဝင်မှာဖြစ်တယ်နှလုံးသားမပြောင်းဘူးဆိုတော့သူဘာမှမနေမလဲအပြင်မှာပဲနေအပြင်မှာပဲနေရင်တော့ဖျားပြင်ဆင်ထားတဲ့စားပွဲနဲ့လွဲချုံမှာဖြစ်တယ်ဖျားပြင်ဆင်ထားတဲ့ကောင်းကြီးနဲ့လွဲချုံမှာဖြစ်တယ်ဒါမှမဟုတ်အရေးကြီးတာဘာလဲဆိုတော့နှလုံးသားဖြစ်တယ်နှလုံးသားမမှန်တဲ့အခါမှာအဖေပိုင်တဲ့ဟာတွေကို तू ပိုင်လို့ပိုင်မှန်းမသိဘူးအဖေတူကအဖေတူပဲကျွန်တော်တူကကျွန်တော်တူအဖေနွားအဖေနွားကျွန်တော်နွားလည်းကျွန်တော်နွားပဲတကယ်တော့ကျွန်တော်နှလုံးသားအရေးကြီးတယ်တမန်ကျမ်းစာထဲမှာအခွက်50အခွက်20အခွက်30ဦးမှာရှိတယ်အဲ့ဒါကအစွမ်းတတိပေးထားတယ်ဒီမှာရှိတဲ့သူရောက်အောင်စီတိုင်းတယောက်မှအသုံးမရတဲ့သူမရှိဘူးအားလုံးကိုဘုရားသခင်ကအစွမ်းစားတွေပေါက်ထားလဲပေးထားတယ်ဒါပေမဲ့အခွက်30ရတဲ့သူကတဲ့မြေကြီးနဲ့မပေါက်တော့ထားပေါက်လဲသွားမြုပ်ထားတယ် तू ဘာလို့သွားမြုပ်ထားလဲ तू သခင်ပေါ်မှာ तू ထားတယ်နှလုံးသားမှားလို့ဖြစ်တယ် तू သခင်ကမင်းဘာလို့မြေကြီးထဲမှာမြုပ်ထားလဲပွဲစားလက်ကိုအပ်ပါလားသူတို့ခင်သူဘာပြောလဲကိုတော်ကဘာလုပ်တဲ့သူလဲအာတိတ်မကောင်းကိုတော်ကဆိုးညက်တဲ့သူလဲနော်ကိုတော်ကကိုမဆိုင်မပြိုးတဲ့အရက်မှာရိတ်သိမ်းခြင်းနဲ့သူဖြစ်တယ်ဒါကြောင့်ကိုတော်ကကျွန်တော်ကြောက်တယ်တဲ့ပျောက်မှာဆိုလို့ဘာလုပ်ထားလဲသွားမြေကြီးတောင်ခွာတာရော့ဒီမှာရှိပါတယ်တဲ့မတူပေါင်းပြန်ပေးတဲ့ခါမှာနှလုံးသားမမှန်တဲ့ခါမှာသူ့လောက်ရက်ကဘာလုပ်သွားလဲမှားသွားတယ်တခင်လိုချင်တာကတိုးပွားတာကိုလိုချင်တာဒါပေမဲ့သူ့ရဲ့နှလုံးသားကသူ့သခင်ပေါ်မှာကြောက်ပြီးတော့သူ့သခင်ကတခုခုအမားမခံဘူးမာသွားရင်ငါ့ကိုဘာလုပ်မလဲအာရိုက်ပါငါ့ကိုဒုက္ခပေးပါဒါကြောင့်မို့သူကသူသခင်ကိုအဲ့ဒီအရာကိုသူပြန်ဟတ်တယ်ဒါပေမဲ့သခင်ကမင်းကစိုးညစ်ပြင်းရည်တယ်ငဲ့သားလို့တုံတုံပါတယ်ဒါကြောင့်မို့ကျွန်တော်အသက်တာထဲမှာဖခင်သခင်ပေါ်မှာထားတဲ့စိတ်နေသဘောထားမှားသွားရင်ဘာမှမှားသွားလဲသလားလောက်ရက်ပါမှားသွားတယ်ဖာရီရှဲတွေအပြင်းမှန်းလောက်ရက်ကိုပဲအာယုံစိုက်တယ်ဒါပေမဲ့နှလုံးသားမှားတဲ့ခါမှာအပြင်းမှန်းလောက်ရက်တွေအားလုံးဘာလုပ်နေလဲမှားနေတယ်ကျန်းစာဖတ်ရင်းနဲ့လန်းလွဲနေတယ်ပြဉ္ညာတရားတွေလိုက်ရှောင်ရင်းနဲ့ဖျားလို့တော့လန်းနေလွဲနေတယ်ပါမားလို့လည်းနှလုံးသားမားလို့ဖြစ်တယ်ဒါကြောင့်မို့သခင်ရှုကသူတို့အကြံပေးတယ်ဖလားတွေလင်မန်းတွေကိုတဲ့မင်းတို့အပြင်းမန်းမဆေးနဲ့တဲ့အတွင်းကိုဆေးလိုက်တဲ့အတွင်းဆေးလိုက်ရင်ဘယ်မှာတန့်သွားမလဲအပြင်းမှာတန့်သွားမယ်ဒါကြောင့်ယောမဩဝါဒစာခန်းကြီး7နဲ့အပိုင်ငယ်2မှာစိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံသဏ္ဍာန်ပြောင်းလဲခြင်းတို့ကျွန်တော်တို့စိတ်နှလုံးကိုအသစ်ပြင်လိုက်ရင်အပြင်းမန်းပုံသဏ္ဍာန်မှာဘာလို့ပြောင်းသွားလဲကျွန်တော်ကြည့်ပြီးသူများခွန်အားရမှာဖြစ်တယ်။ကျွန်တော်ကြည့်ပြီးသူများဝမ်းမြောက်မှာဖြစ်တယ်။ကျွန်တော်ကြည့်ပြီးသူများတွေကပြောင်းလဲမှာဖြစ်တယ်။အဲ့ဒါကကျွန်တော်ရဲ့အတွင်းနှလုံးသားအရင်ပြောင်းလဲဖို့လိုအပ်တယ်။ဒါကြောင့်မို့ဘုရားသခင်ကအလူငွေထဲသည်ဖြစ်စေ၊ကိုးကွယ်သည်ဖြစ်စေ၊ဆုတောင်းသည်ဖြစ်စေကျွန်တော်တို့ရဲ့စကလုံးတွေထက်ဘုရားသခင်ကကျွန်တော်ရဲ့လှုပ်ဆောင်မှုတွေထက်ဘာကိုကြည့်တယ်ဘုရားလဲ။နှလုံးသားကိုကြည့်တယ်ဘုရားဖြစ်တယ်။ကျွန်တော်ကိုးကွယ်ခြင်းမှာအာစီယကိုကိုကြင်ရမှန်တာလားအင်္ဂလိပ်ကန်ရဲ့ကိုကိုကြင်ရမှန်တာလားနှစ်ချင်းရဲ့ကိုကိုကြင်ရမှန်တာလားအေဂျီရဲ့ကိုကိုကြင်ရမှန်တာလားပန်နီကော့စတဲဒီမူးမန့်ကိုကိုကြင်ရမှန်တာလားဖယားသခင်အပြင်းမမချိပါဘူးသင်ဘလို့ပဲကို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 ဖယားသခင်လက်ခံတယ်အဓိကဘာမှန်မို့လို့လဲနှလုံးသားမှန်မို့လို့လဲနှလုံးသားမှားသွားရင်တော့သင်ဘလို့ပဲလို့လို့ဖယားသခင်ရှိတော်မှာမှာအချီးနီးပဲလို့သခင်ရှိကပြောပါနှလုံးသားမှန်တဲ့ကိုးကွယ်ခြင်းကိုဘုရားသခင်ကနှစ်သက်တာဖြစ်တယ်။ကျွန်တော်တချို့ကမေးကြတယ်။ဆရာကလည်းကျမ်းစာထဲမှာသုံးပါးတစုမပါဘူးတဲ့။လူတွေကဘာလို့အဲ့သုံးပါးတစုသုံးပါးတစုလို့ခရိယန်တွေကပြောကြတာလဲ။တကယ်တော့ဘုရားသခင်ကိုပုံဖော်တဲ့အခါမှာကျမ်းစာထဲမှာသုံးပါးတစ်လုံးတော့ပါတာ哦။စကလုံးအရာ
ကျွန်တော်တို့မှားကောင်းမှားနိုင်ပါတယ်စကလုံးတွေကတော့အင်္ဂလိပ်ကျမ်းစာနေဒီဘက်ပြန်ဝမ်းနေပြန်ဒါပေမဲ့ဘုရားသခင်အဲ့စကလုံးတွေထက်ကျွန်တော်ရဲ့ဘာကိုကြည့်လဲနှလုံးသားအောင်ကြည့်တယ်ဘုရားဖြစ်တယ်သင်ပါဇက်ကနေဘုရားသခင်ကိုခေါ်တာဘုရားသခင်ကိုပြောတဲ့အရာမှားကောင်းမှားနိုင်တယ်ဒါပေမဲ့နှလုံးသားမှန်ရင်ဘုရားသခင်ကဘာလို့လဲလက်ခံတယ်ကျွန်တော်ဘယ်သူမှအပြေဝမမှန်ကန်နိုင်ပါဘူးကျွန်တော်ရဲ့လုပ်ရဒါပေမဲ့နှလုံးသားမှန်ရင်ဘုရားသခင်အဲ့ဒီဆူတောင်းတဲ့ကိုနားကြောင်းတယ်အဲ့ဒီကိုးကွယ်ခြင်းကိုဘုရားလက်ခံတယ်သင်အလူငွေထဲတဲ့အခါမှာလဲဘာအရေးကြီးဆုံးမလဲနှလုံးသားအရေးကြီးဆုံးပဲကျွန်တော်မေးကြဆရာဆယ်ဖို့တဖို့ဘယ်လိုထည့်ရမလဲဘယ်လိုပေးရမလဲဘိမှန်တော်မှာပေးရမှာလဲဆရာတွေကိုပေးရမှာဟိုလူပေးရမှာသခင်ယေရှုကဓမ္မသစ်ကာလမှာလေဘလို့ပေးပါလို့သူကမပြောဘူးနှလုံးသားမှန်ကန်သွားနဲ့ပေးပါလို့ပဲသခင်ယေရှုကသွန့်သင်တယ်စိတ်စေတနာစိတ်နဲ့ပါလို့ပါလေပေးပါဘုရားသခင်နှလုံးသားကိုပဲကြည်တာဘာလို့ဆိုကျန်တဲ့ဟာတွေအားလုံးကအခွန်နေကြီးပဲအရေးကြီးတာကသင်ရဲ့စိတ်နှလုံးဖြစ်တယ်စိတ်နှလုံးကတော့အစစ်မှန်ပဲလိမ်လို့မရဘူးဘုရားသခင်ကအဲ့ဒါကိုချိန်နေဖျားဖြစ်တယ်ဒါကြောင့်မို့သင်ဟာဆူတောင်းသည်ဖြစ်စေကျမ်းသာဘတ်သည်ဖြစ်စေအလူငွေထဲ့သည်ဖြစ်စေသင်ရဲ့နှလုံးသားမှန်ကန်ပါစေဖျားနှစ်သက်ပါစေဒါကြောင့်မို့ဖျားနှစ်သက်တဲ့နှလုံးသားနဲ့ကျွန်တော်အသက်ရှင်ဖို့ဖြစ်တယ်โอเคကျွန်တော်ညီကုန်းချုပ်ပါမယ်ဘာလို့အချိန်ကသိမရှိတော့ဘူးဖျားသခင်နှစ်သက်တဲ့နှလုံးသားရှိဖို့ကျွန်တော်တို့ကိုကိုကိုမပြုတ်ပြန်နိုင်ပါဘူးရှင်လုကာခရစ်ဝင်ခန်းကြီး73မှာဒီအကြောင်းအရာလေးကိုဆရာဒေးဗစ်လာတစ်ခေါက်ခေါ်ရလားမသိကျွန်တော်ရန်ခွန်အားရတယ်။တော့ဒါလေးကျွန်တော်ပြန်ဝင်ငှားခြင်းနဲ့ကျွန်တော်အဲ့လိုဘယ်ဆရာပဲခေါ်ခေါ်နားထောင်တယ်။နှုတ်ကပတ်တော်တွေတရား live မှတ်တယ်။ဘုရားသခင်အဲ့ဒီထက်ကနေလေတစ်ခုတစ်ခုဖွင့်ပြအသစ်တွေဖွင့်ပြ။ဒါမှမဟုတ်သင်ဘယ်ဆရာပဲခေါ်စေတနာစိတ်နဲ့နှုတ်ကပတ်တော်ကိုခိုင်တက်ဖို့ဖြစ်တာ။ကိုယ်တိုင်နဲ့ကျမ်းစာဖတ်ပြီးတော့ဘုရားငါ့ကိုဘာစကားပြောမလဲ။အသစ်တော်ရဘယ်ဟာဖွင့်ပြ။အဲ့ဒီနှလုံးသားနဲ့ခိုင်ယူတတ်မယ်ဆိုရင်အံ့ဩစရာကြီး။ရှလုကခရစ်ဝင်ခန်းကြီး73အပိုင်းငယ်6ကနေ9မှာကျွန်တော်ဖတ်ကြည့်အောင်နော်တပံဥပမာကိုမိန်တော်မူသည်ကလူတယောက်သည်ဥယျာဉ်၌စိုက်သောသင်္ဘောတပံပင်တစ်ပင်ရှိထိုပင်သို့လာ၍အသီးကိုရှာတော်လဲမတွေ့ထိုအခါဥယျာဉ်ဆောင်အားလည်း၃နှစ်ပတ်လုံးဤသင်္ဘောတပံပင်ကိုငါလာ၍အသီးကိုရှာတော်လဲမတွေ့မရခုတ်ပစ်လောအဘဲကြောင့်မြေကိုနှောက်ရှက်ရသည်နည်းဟုအမိန်ရှိတော်ဥယျင်ဆောင်ကသခင်ယခုနှစ်ရှိပါစေ哦အကျွန်ုပ်သည်အပင်နာပတ်လေကိုတူးဆွား၍နောက်ချေးကိုဖို့ပါမည်အသီးသီးကောင်းသီးပါလိမ့်မည်သို့မဟုတ်နောက်မှခုတ်ပစ်တော်မူပါဟုရှောက်လေသည်ဟုမိန်တော်မူ၏တင်မောတဖမ်းပင်တပင်ရှိပါတယ်တဲ့ဥယျင်မှာအဲ့ဒီတင်မောတဖမ်းပင်ကပိုင်ရှင်ရှိတယ်အဲ့ဒီတင်မောတဖမ်းပင်ကိုပိုင်ရှင်ကလာကြည့်တဲ့အခါမှာတနေ့လာကြည့်လေအသီးမတွေ့ဘူးတနေ့လာကြည့်လဲအသီးမတွေ့ဘူးဘယ်နှနှစ်ရှိသွားပြီလဲဆိုတော့3နှစ်ရှိသွားပြီခုတ်ပလိုက်တော့တဲ့ဒါမြေကြီးကိုတသက်နှောက်ရက်တာတဲ့အသီးမှမသိတာအဲ့ဒီခါမှာဥယင်ဆောင်အတောင်းမှန်တယ်ဒီနှစ်တော့ခဏစောင့်ပါအောင်တဲ့သူနည်းနည်းမလုပ်မလဲအပင်နာပတ်လေကိုတူးဆွပြီးတော့နှောက်ချေးကိုဖို့မယ်တဲ့အသီးသီးကောင်းသီးပါလိမ့်မယ်အဲ့လိုမှမသိရင်မလုပ်လိုက်ပါခုတ်ပြလိုက်ပါဥယင်ဆောင်ကဒီတင်မောသဖမ်းပင်ကကျွန်တော်တို့ကိုပုံဆောင်နေပါလေအဲ့ဒီဥယျံပိုင်ရှင်ကတော့တင်မောသဖမ်းပင်ရဲ့ပိုင်ရှင်ကတော့ခမီးတော်ဘုရားဖြစ်တယ်ခမီးတော်ဘုရားကျွန်တော်တို့ကိုပိုင်တယ်ဒါပေမဲ့ကျွန်တော်တို့အသက်တာကိုကြည့်တဲ့အခါမှာဘာမတွေ့ဘူးလဲအသီးမတွေ့ဘူးဒါခရစ်ယာန်သက်တာထဲမှာအသီးသီးဘုရားရေးကြည့်ပါလေဝိညာဉ်အသီးတွေချစ်ချင်းဝမ်းမြောက်ချင်းငြိမ်သက်ချင်းဆိတ်ရှိချင်းကျေးဇူးပြုချင်းနှူးညံ့သိမ်မွေ့ချင်းကာမဂုဏ်ချုပ်ဒီဝိညာဉ်အသီးတွေဖတ်ပေါ်လာမှဘုရားဘုန်းတော်ကထင်ရှားမှာဖြစ်တယ်ကျွန်တော်တို့ကဘလောက်ပဲဖခင်ကိုကိုယ်ဒီချစ်ချင်းမြတ်တာစိတ်သဘောတွေနူးညံ့သိမ်မွေ့ခြင်းတွေယေရှုခရစ်၌ရှိတဲ့စိတ်သဘောကျွန်တော်စီမှာမရှိဘူးဆိုရင်ဖခင်ဘုန်းတော်ထင်ရှားမှာမဟုတ်ဘူးအဲ့ဒီအသီးမတွေ့တဲ့ခါမှာအာဒါလောကမှာမထားနဲ့တော့ရုပ်သိမ်းလိုက်တော့ဒါပေမဲ့သခင်ယေရှုကကျွန်တော်တို့ကိုတနာတယ်ဥယျာဉ်ဆောင်ကသခင်ယေရှုဖြစ်တယ်ခမီးတော်ဖခင်ဒီနှစ်တော့မလုပ်ပါစေဦးရှိပါစေဦး GMYC မှာနည်းနည်းပြုပြင်ကြည့်ပါဦးမယ်နော်ဘုရားသခင်ကဘာလုပ်မလဲပြုတခင်ရှုဟာပြုပြင်မယ်ဒီသင်္ဘောတစ်ဖက်မှာအသီးမသီးရတဲ့အကြောင်းရင်းကဘာကြောင့်လဲအပင်ကြောင့်လားအကိုင်းကြောင့်လားအရွက်ကြောင့်လားဘာကြောင့်အသီးမသီးတာလဲမြေကြီးကြောင့်ဖြစ်တယ်ဘာကြောင့်လဲဒါကြောင့်မို့ဥယျာဉ်ဆောင်ကဘာကိုပြင်မယ်ပြောလဲမြေကြီးကိုပြင်ဖို့ပြောတယ်အပင်နာပတ်လေကိုတူးဆွပြီးတော့သူဘာလုပ်မလဲနောက်ချိဖို့အဲ့ဒီမြေကြီးဆိုတာကျွန်တော်ရဲ့နှလုံးသားဖြစ်တယ်မြေလေးမျိုးဥပမာမှာကျွန်တော်ရဲ့နှလုံးသားကိုသခင်ယေရှုကပြောထားတယ်နော်ဒါကြောင့်မို့မြေကြီးကိုပြင်တယ်ဆိုတာကျွန်တော်ရဲ့ဘာကိုပြင်တာလဲအဲ့ဒီမာကျောနေတဲ့ကြောက်ခဲတွေအထဲထဲမှာရှိတဲ့စိုးရင်စိတ်တွေ
အာမနာလိုတဲ့စိတ်တွေလောကအရာတွေကိုဆွဲလန်းတဲ့စိတ်တွေပူပန်တဲ့စိတ်တွေကျွန်တော်အကောင်းမမြင်တတ်တဲ့စိတ်တွေအဲ့ဒါတွေအားလုံးကိုပြုပြင်ပြီးတော့သခင်ရှုကပုံသွင်းมาဖြစ်တယ်ဘာဖြစ်လဲဖန်ရှင်သောဝိညာဉ်တော်အပြင်ဖြစ်တယ်ဒါကြောင့်မို့သုံးပါးတစုဖခါကအတူတကွာအလုလုတဲ့ဖခါရှင်ဖြစ်တယ်ဥယျာဉ်ဆောင်ဖြစ်တဲ့သခင်ရှုခွတ်တော်ဖခါကတန်ရှင်သောဝိညာဉ်တော်အပြင်သင်ရဲ့နှလုံးသားမျိုးဘာလို့မှလဲပြုပြင်มาဖြစ်တယ်ဒါကြောင့်မို့ဒီနေ့နှလုံးသားကအဓိကကြားတယ်လူသည်အစင်းစတန်ကိုကြီးရှုတတ်တယ်ထာဝရဘုရားမူကစိတ်နှလုံးကိုကြီးရှုတတ်တယ်ဒါကြောင့်မို့တင့်နှလုံးသားလှဖို့တင့်နှလုံးသားဘုရားသခင်နှစ်သက်ဖို့တင့်မှတင့်စူးစမ်းပြုပြင်မယ်ဆိုတော့စိတ်သဘောနဲ့မရပါဘူးတင့်နှလုံးသားကိုတင့်ကိုတင့်မပြုပြင်နိုင်ဘူးတင့်နှလုံးသားကိုသခင်ယေရှုကတန်ရှင်းသောဝိညာဉ်တော်အဖြစ်နေစဉ်ပါလို့ဝင်နေလေပြုပြင်ပေးနေတယ်တင့်ပတ်အပိုင်းကပြုပြင်ခြင်းကိုခံလိုက်မယ်ဆိုရင်သင်ကများစွာသောအသီးကိုပြီးမှာဖြစ်တယ်ဒါကြောင့်မို့ကျွန်တော်အသက်တာထဲမှာဘုရားသခင်ကနေစဉ်ပါလို့ဝင်နေလေပြုပြင်ပေးနေတယ်အဲ့ဒီပြုပြင်ခြင်းကိုခံတဲ့ခရိယန်နဲ့ပြုပြင်ခြင်းကိုမခံတဲ့ခရိယန်ကကွာသွားတယ်ပြုပြင်ခြင်းကိုခံတဲ့ခရိယန်ကတော့သူ့အသက်တာကြည်ပြီးသူများနဲ့ခွန်အားရမှာဖြစ်တယ်။ပြုပြင်ခြင်းကိုခံတဲ့အသက်တာကတော့တကယ့်ဘုရားဘုံတော်ထင်ရှားတဲ့အသက်တာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်အသက်တာထဲမှာနှလုံးသားကအရေးကြီးတယ်။ကျွန်တော်တို့ကလောက်ရက်ကိုစိတ်ဝင်စားတယ်။ဘုရားသခင်ကဘာကိုစိတ်ဝင်စားလဲ။မာရီနဲ့မာသာဥပမာပါလေ။ကျွန်တော်တို့ဒီအဖြစ်ပြက်မာရီနဲ့မာသာအကြောင်းပြောရင်နောက်ဖေးမှာထမင်းချက်တဲ့သူတွေနောက်ဖေးမှာလှုပ်လှုပ်တဲ့သူတွေအခုဟလာနောက်တန်းမှာအစီခံတဲ့သူတွေအားလုံးဘလို့ထင်လဲ။အာမာတာအဖွဲ့တွေနှုတ်ကပတော့လာနောက်ထောင်တဲ့အဖွဲ့တွေကိုဘယ်လိုထင်လဲအာဒါမာရီဖွဲ့တွေနောက်ကျတော့ဒီလိုထင်တာတကယ်တော့သခင်ရှုပြောကျင်တာအဲ့ဒီအလုတ်ကိုပြောကျင်တာမဟုတ်ဘူးမာရီနဲ့မာတာဆိုတဲ့အဲ့ဒီဥပမာမှာသခင်ရှုပြောကျင်တာကမာရီကဲ့သို့နှလုံးသားကိုပြောကျင်တာမာတာကဲ့သို့စိုးရိမ်တဲ့နှလုံးသားလောကအရာတွေကိုပူပန်တဲ့နှလုံးသားမရှိစေနဲ့တချို့ကမာတာဆိုတဲ့နောက်တန်းအလုတ်တွေကိုလုံနေရပေမဲ့မာရီနှလုံးသားရှိတယ်ဖျားနှုတ်ကပတော့ဆံကတဲ့ဒါကြောင့်အလောက်ကအရင်မကြည့်ဘူးတင့်နှလုံးသားအရေးကြီးတယ်။နောက်ကျွန်တော်ဒီမှာအစီခံပေးနေတဲ့ဆရာစတီဗင်ဒီတို့အသင်းတော်ကတော့ရှိတဲ့လူငယ်တွေအာရှာလုပ်တဲ့လူတွေအားလုံးကိုကျေးဇူးတင်တယ်။နောက်သူတို့အစီခံပေးတယ်နေရာချထားပေးတယ်အားလုံးလုပ်ပေးတယ်ကျွန်တော်တို့ကိုပြုစုပေးတဲ့သူတွေအားလုံးကျေးဇူးတင်တယ်။အဓိကကသင်ပါလုံနေလဲဆိုတာထက်တင့်ရဲ့နှလုံးသားကအရေးကြီးပါတယ်။သခင်ရှုကမာရိရဲ့နှလုံးသားကိုရှီမွမ်းသွားတယ်။မာရိကကောင်းသောအဖို့ကိုဘာလို့လဲရွေးယူတယ်တခါတည်းမှာအရှိမထွက်ပြီးတော့မာသနှလုံးသားဖြစ်နေတဲ့သူတွေလည်းတပုံရှိတယ်လောကအရာတွေကိုဆွဲလန်းပြီးတော့စိုးရင်ပူပန်နေတဲ့သူတွေလည်းရှိတယ်ဒါကြောင့်မာရီနဲ့မာသဥပမာမှာအလုတ်ကိုသခင်ရှုကပြောချင်တာမဟုတ်ဘာပြောချင်တာလဲနှလုံးသားကိုပြောချင်တာဒါကြောင့်သင်ရဲ့နှလုံးသားကဖခင်နှုတ်ကပတ်တော်ကိုစာငတ်ပြီးတော့ဖခင်သခင်ကိုအလိုရှိပြီးတော့အသက်ရှင်တော်သူဖြစ်ပါစေကျွန်တော်နှလုံးသားကိုအသက်ပြုပြင်ဖို့အရေးကြီးတယ်ဖခင်သခင်အလိုရှိတာကကျွန်တော်ရဲ့နှလုံးသားဖြစ်တယ်နောက်ဆုံးကျမ်းဝိုင်းတစ်ပိုင်းနဲ့ကျွန်တော်ဒီကုန်းချုပ်ဖို့ဖြစ်တယ်။ကျွန်တော်နောက်ဆုံးမှာတချင်းလေးတစ်ပုတ်ချီးမွမ်းပြီးတော့ကျွန်တော်ခဏလောက်ဆူတောင်းပေးကြပါမယ်။ကျွန်တော်နှလုံးသားမြေကိုတော့ပြုပြင်ပါဆိုတဲ့ဆရာဒေးဗစ်လာဆိုတဲ့တချင်းဖြစ်တယ်။ပထမဆရာဒေးဗစ်လာဆိုခိုင်းကုန်နော်ဆရာလေးဒေးဗစ်လာတော့မရှိဘူး။ကျွန်တော်အားလုံးဆိုပြီးတော့အချင်းနဲ့အဆုံးသတ်အောင်နော်။ကိုရဲဝင်ထူနဲ့ကိုပီနဲ့ကျွန်တော်အပလီမော်ပြန်တက်လာပြီးတော့ကျွန်တော်ဒီတချင်းလေးချီးမွမ်းရအောင်။အလုံးရမထင်ပါနော်ကျွန်တော်နှလုံးသားမြေကိုတော့ပြုပြင်ပါကျွန်တော်နှလုံးသားမြေကိုတော့ပုံသွင်းပါနော်ကျွန်တော်ရဲ့နှလုံးသားမြေကိုကျွန်တော်ကိုယ်တိုင်မပြုပြင်နိုင်ဘူးကျွန်တော်ကိုယ်တိုင်မပုံသွင်းနိုင်ဘူးဘုရားသခင်ပဲပုံသွင်းပြုပြင်ပါနှလုံးသားကောင်းစားရင်အရာကောင်းစားသွားပြီပြီးသွားပြီသင်ရဲ့ကိုယ်ွယ်ချင်းမှလည်းမှန်လာလိမ့်မယ်သင်အလူငွေထဲတဲ့နေရာမှလည်းမှန်လာလိမ့်မယ်သူများနဲ့ဆက်ဆံတဲ့နေရာမှလည်းမှန်လာလိမ့်မယ်နှလုံးသားကဘုရားသခင်ချီးမြှောက်ဖို့အတွက်တစ်ခုတည်းသောလိုအပ်ချက်ဖြစ်တယ်ဘုရားသခင်အသုံးပြုဖို့အတွက်တစ်ခုတည်းသောလိုအပ်ချက်ဖြစ်တယ်ကျန်တဲ့အရာတွေအားလုံးကဘုရားပြည့်စုံပေးနိုင်တယ်။နှလုံးသားမကောင်းဆိုဘုရားဘလို့မှအဲ့ဒီလူသုံးလို့မရအောင်။ဒါကြောင့်မို့ကျွန်တော်နှလုံးသားအရေးကြီးတယ်။တင့်နှလုံးသားတစ်ခုလုံးကိုဘုရားသခင်ကတောင်းဆိုနေတယ်။တုတ်တန်ကျန်ခန်းကြီး23အပိုင်းငယ်26ဒီကျမ်းစာလေးနဲ့ကျွန်တော်ညီကုန်းချုပ်မယ်။တုတ်တန်ကျန်ခန်းကြီး23အပိုင်းငယ်26ငါသားတင့်နှလုံးကိုငါအားပေးလို့သင်မျက်စီတို့သည်ငါသွားသောလမ်းကိုကြည့်မှတ်ပါစေ။ဖျားသခင်အလိုတော်ရှိတာကသင်ရဲ့နှလုံးသားဖြစ်တယ်။ငါသားသင်နှလုံးကိုငါအားပေးလို့ဘာလို့ဖျားသခင်ကနှလုံးကိုတောင်းတာလဲ။သင်ရဲ့နှလုံးသားနှလုံးဆိုတာကအသက်ရဲ့အခြေမြစ်ဖြစ်တယ်။ဒါအရင်မြစ်ပဲ။မကောင်းတဲ့အရာလဲဒီရောက်ထွက်တယ်။ကောင်းတဲ့အရာလဲဒီရောက်ပဲထွက်တယ်။ဘဝအတ္တတာတစ်ခုလုံးသင်အောင်မြင်မလားကြာရှုံးမလားအဲ့ဒီနှလုံးသားစိတ်နေတဲ့ဘောတော်ပေါ်မှာပဲအခြေခံတယ်။ဒါကြောင့်မို့ဒီမှာသင်ရဲ့နှလုံးသားဖျားလက်ထဲပြေးလိုက်ပါ
ဘုရားသခင်ကိုတော့ပြုပြင်ပေးပါသင်ရဲ့လက်ထဲမှာမထားပါနဲ့သင်စိတ်ใจအသက်မရှင်ပါနဲ့သင်နှလုံးသားကိုဘုရားသခင်ကအလိုရှိတာဖြစ်တယ်ကျွန်တော်အာဗြဟံနဲ့ဣဇက်အကြောင်းကိုဖတ်တဲ့အခါမှာဘုရားသခင်ကျွန်တော်နှိုးစော်တယ်ဘုရားသခင်လို့အာဗြဟံကိုဘုရားသခင်ကအဲ့ဒီဣဇက်ကိုပေးတဲ့အခါမှာအသက်တရာရှိပြီဣဇက်မှာပဲအမျိုးနွယ်တည်မယ်လို့ဘုရားပြောတယ်ဒါပေမဲ့အဲ့ဒီဣဇက်ကိုဘာလို့ခိုင်းလဲပြန်တတ်ခိုင်းတယ်အာဗြဟံလည်းနားမလဲပါဘူးကျွန်တော်ဒီကျမ်းစာဖော်ကျွန်တော်နားမလဲဘုရားသခင်ဘာကြောင့်လဲဣဇက်ကိုဘာလို့လိုချင်ရလဲဣဇက်သေသွားရင်ဘယ်လိုလုပ်မလဲသေသွားရင်လည်းဘုရားအသက်ပြန်ရှင်နိုင်ပါလားဒါပေမဲ့ဘာလို့ဒီကိစ္စကိုဘုရားခိုင်းတာလဲဘုရားသခင်ဣဇက်ကိုလိုချင်လို့လား No မဟုတ်အမဘုရားသခင်ကြောက်စကားပြောတယ်ငါလိုချင်တာဣဇက်မဟုတ်ဘူးတဲ့အာဗြဟံရဲ့နှလုံးသားဣဇက်ကိုပူဇော်ခိုင်းတယ်ဆိုတာဣဇက်ကိုလိုချင်လို့မဟုတ်ဘူးဘာလို့လိုချင်လို့လဲအာဗြဟံရဲ့နှလုံးသားကိုလိုချင်လို့ဖြစ်တယ်ဒါကြောင့်မို့သင်အလွန်ချစ်တော်တယောက်ထီတော်သားဣဇက်ကိုငါပြလက်တဲ့တောင်ပေါ်မှာသွားပြီးတော့ပူဇော်ပါလို့ဘုရားသခင်ဆေးခိုင်းတယ်။ဘာကြောင့်လဲ?အာဗြဟံကဣဇက်ရတဲ့ခါမှာမနက်မိုးလင်းလဲ။ဟာဣဇက်ပဲသွားလိမ့်လဲ။ဣဇက်ထမင်းစားပြီးလား။ဣဇက်ဘာလုပ်လဲ?ဣဇက်ကြီးပဲ။မနက်ကနေဟိုးမိုးချုပ်တဲ့ဒီသူဆွဲလန်းတာပါလေ။ဣဇက်။ဒါကြောင့်ကျွန်တော်နှလုံးသားထဲမှာလည်းကျွန်တော်ဆွဲလန်းတဲ့အရာရှိတယ်။တချို့ကငွေကြီးကိုဆွဲလန်းတယ်။တချို့ကအောင်မြင်မှုဆွဲလန်းတယ်။တချို့ကကြော်ကြားမှုဆွဲလန်းတယ်။တချို့ကအလှပကိုဆွဲလန်းတယ်။တချို့ကမူရစေဝါဆွဲလန်းတယ်တချို့ကသူများရှေ့မှာထင်ပေါ်ခြင်းကိုဆွဲလန်းတယ်တချို့ကသူများရဲ့ respect အလေးစားခံရခြင်းကိုဆွဲလန်းတယ်တချို့ကကြော်စောကိတ်ထီကိုဆွဲလန်းတယ်ဒီလောကအရာတွေဘယ်ရာပဲဆွဲလန်းဘုရားသခင်မနဲ့သက်ပါဘူးဘုရားသခင်လိုချင်တဲ့အရာကသူ့ကိုဆွဲလန်းမှုပဲဖြစ်တယ်အာမင်ဒါကြောင့်မို့အာဗြဟံကိုဘုရားသခင်ကဣဇက်ကိုတောင်းတဲ့အခါမှာဣဇက်ကိုလိုချင်လို့မဟုတ်ဘူးအာဗြဟံရဲ့နှလုံးသားကိုလိုချင်လို့ဖြစ်တယ်အာဗြဟံကပြန်ပေးတယ်ကျွန်တော်ဆွဲလန်းတာကိုတော့ပဲကိုတော့တောင်းရင်ကျွန်တော်ပြန်ပေးမယ်မင်းကမင်းရဲ့တယောက်တည်းသောသားဣဇက်ကိုမငင်းတဲ့တော့ကြောင့်ငါမင်းကိုအစင်ကောင်းကြီးပေးမယ်။ဒါကြောင့်ကျွန်တော်အသက်တာထဲမှာအစင်မြဲကောင်းကြီးခံစားဖို့ရန်အတွက်ကျွန်တော်နှလုံးသားကိုဘုရားသခင်ကိုပေးလိုက်ပါ။ကျွန်တော်ဒီမှာဆရာနေဒါလန်ဆရာကျွန်တော်တရားဟောတဲ့ချိန်မှာကျွန်တော်အောက်မှာထိုင်။ကျွန်တော်ဘုရားသက်တာထဲမှာကျွန်တော်လိုချင်တဲ့အလိုဆန္ဒတွေကျွန်တော်ဖြစ်ချင်တာတွေအများကြီးပဲ။ဒါဘုရားသခင်ကျွန်တော်ဘာနှိုးဆော်လဲဆိုမျက်နေတဲ့မင်းနှလုံးသားကိုငါ့ကိုပေးပါ။ဟာကိုရောကျွန်တော်ဖြစ်ချင်တဲ့အရာတွေမဖြစ်တော့ရင်လည်းဘာမှပြဿနာမရှိဘူးကျွန်တော်အသက်တာတစ်ခုလုံးကိုတော့သုံးပါကိုတော့လိုအပ်တဲ့အတိုင်းသုံးပါဒီနေ့သင်စက္ကန့်အနန္နိုင်ရဲ့လားအဲ့ဒီလိုစက္ကန့်အနန္နိုင်မယ်ဆိုရင်ဘုရားသခင်အသင်ကိုအသုံးပြုမှာဖြစ်တယ်သင်ဖြစ်ချင်တာတက်ဘုရားသခင်ဖြစ်စေခြင်းတဲ့ညာကပို့ရေးကြီးပါတယ်သင်လိုချင်တာတက်ဘုရားသခင်လှုပ်ပေးမယ့်ညာကပို့ကြီးမားပါတယ်သင်ရဲ့အလိုရင်ဆန္ဒတက်ဘုရားအလိုတော်ကတာ၍ကြီးမြတ်ပါတယ်ဒီနေ့ဝင်ခံလိုက်ပါအဲ့ဒီနှလုံးသားမျိုးကိုဘုရားသခင်ကပုံသွင်းပြုပြင်ပြီးတော့သင်ရဲ့အသက်တာကိုဘုရားသခင်ကြီးမားစွာအသုံးပြုမှာဖြစ်တယ်ဒီလောကအတွက်ပဲအသက်ရှင်ဖို့ဘုရားလိုတော့မရှိပါဘူး။ထာဝရကာလအတွက်အသက်ရှင်ဖို့ဘုရားသခင်ကအလိုရှိတာဖြစ်တယ်။ထာဝရကာလမှာလူမျက်စိနဲ့မမြင်နိုင်တဲ့လူနားဖြင့်မကြားနိုင်တဲ့လူစိတ်နှလုံးဖြင့်မကြံစီနိုင်တဲ့ဘုရားပြင်ဆင်ထားတဲ့ຢာတွေမြောက်များစွာရှိတယ်။အဲ့ဒီຢာတွေကိုစိတ်ဝင်စားပြီးတော့သင်အသက်တာတစ်ခုလုံးကိုဘုရားလက်ထက်ပေးလိုက်မယ်ဆိုရင်သင်ဘဝကြီးကလှပမှာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်အားလုံးမတက်ထပြီးတော့ဒီသချင်းလေးကိုချီးမွမ်းရအောင်။ကျွန်တော်နှလုံးသားမြေကိုတော့ပြုပြင်ပါ။ကျွန်တော်ရဲ့နှလုံးသားကောင်းစားဖို့အတွက်ကျွန်တော်ကိုယ်တိုင်မပြုပြင်နိုင်ပါဘူး။ဘုရားသခင်ပြုပြင်ပေးမှာပဲရမှာဖြစ်ပါတယ်။ဒီကနေ့ပြန်သွားတဲ့အခါမှာအသက်သွောယူပါယုံအသက်သွောဘုရားသခင်ဖွင့်ပြခြင်းနဲ့ပြန်သွားဖို့ပြင်ဆင်ရမယ့်အရာတစ်ခုပဲရှိတယ်။အဲ့ဒါသင်ရဲ့နှလုံးသားဖြစ်တယ်။နှလုံးသားမှားယွင်းသွားရင်ဘုရားသခင်စကားမပြောတော့ပါဘူး။ဒါပေမဲ့အဲ့ဒီစကားမပြောဘူးဆိုတဲ့အချိန်ကာလမှာပင်လင်ရှမွေလဆိုတဲ့နှလုံးသားမှန်တဲ့သူငယ်ကိုဘုရားသခင်ကစကားပြောခဲ့တယ်။ပြောတာတော့မှအထက်ထက်ပြောတယ်လို့ကျမ်းစာဖော်ပြတယ်။ဒါကြောင့်မို့သင်ကိုလည်းဘုရားသခင်ကစကားပြောမှာဖြစ်တယ်။ဘုရားဖွင့်ပြမှာဖြစ်တယ်။ကျွန်တော်နှလုံးသားကိုပြင်ဆင်ရအောင်။အဲ့ဒီနှလုံးသားကိုကျွန်တော်ကိုယ်တိုင်မပြုပြင်နိုင်ဘူး။ဘုရားသခင်ကပြုပြင်ပေးမှာဖြစ်ပါလေ။